ကဘာကြီးဆိုတာအစင်းမြင့်ဂျိုသားကလေးတယောက်ရဲ့ကျောင်း project စမ်းသပ်မှုတစ်ခုဖြစ်နိုင်တယ်ဆိုရင်ဟာသားကိုကြားဘူးကြပါသလားဒါပြင်လူတွေကတလွဲလှုပ်လုံလို့ကဘာဘော်ကိုဂျိုသားတွေရောက်မလာကြတာဆိုရင်ယူဆချက်တွေလည်းရှိနေပါသေးတယ်ဒါမှမဟုတ်စัจ java လာတဲ့ကလူသားတွေကအစောဆုံးတက်ရှိအဖွဲ့သီးတစ်ခုဖြစ်နေတာများလားဆိုတာကျွန်တော်နဲ့အတူတူကြည့်လိုက်ရအောင်ပါခင်ဗျာသိပ္ပံပညာရှင်တွေဖြစ်ကြတဲ့ Robert Hansen, Daniel Martin, Kevin McCarter နဲ့ Jonathan Paulson တို့ကစัจ java လာထဲမှာလူသားတွေကအစောဆုံးတက်ရှိအဖွဲ့သီးဖြစ်နိုင်တယ်လို့စာတမ်းပြုစုထားတာရှိပါတယ်။တစ်ဖက်မှာကဘာနဲ့ပုံစံတူဂျိုတွေကိုကျွန်တော်တို့နေစัจ java လာထဲမှာရှာဖွေတွေ့ရှိနေတာကြောင့်တက်ရှိတွေရှိနေနိုင်တယ်ဆိုတဲ့ယူဆချက်တွေလည်းရှိနေပါတယ်။1983ကိုပြန်ကြည့်မယ်ဆိုရင် Brandon Carter ဆိုတဲ့ Theory ဆိုင်ရာယူပဗေဒပညာရှင်ကကဘာပေါ်မှာတက်ရှိတွေဖြစ်ပေါ်လာပုံကို frame တစ်ခုချပြခဲ့ပါတယ်။သူ့ရဲ့ယူဆချက်အရအစင်းမြင့်တက်ရှိတစ်မျိုးဖြစ်လာဖို့စင်ကဲပြောင်းလဲမှုအဆင့်တွေကိုဖြတ်တန်းရမယ်လို့ဆိုပါတယ်။ဒီစင်ကဲပြောင်းလဲမှုဖြစ်စဉ်မှာအဆင့်6ဆင့်ရှိပြီးဇီဝတက်ရှိဖြစ်ပေါ်ခြင်း bacteria တွေစင်ကဲပြောင်းလဲခြင်း eukaryotes chemogenesis metazoans နဲ့ငြိမ်းရေးဖွံ့ဖြိုးမှုတွေလိုအပ်မယ်လို့သိရပါတယ်။သူရဲ့ယူဆချက်ရလူသားတွေအပြင်အခြားနေရာမှာတက်ရှိတွေရှိနေနိုင်ပြီးတော့တိတ်ဆိတ်တဲ့ဂျိုသားနဲ့စူညံတဲ့ဂျိုသားဆိုပြီးတော့နှစ်မျိုးခွဲထားပါလေစူညံတဲ့ဂျိုသားဆိုတာကတော့မျိုးပွားတာမြန်ဆန်ကြသလိုအသက်လည်းရှည်ကြပါလေဒါကြောင့်သူတို့ကိုပြန်ကားနိုင်တဲ့ဂျိုသားတွေလို့ခေါ်ကြပါလေစူညံတဲ့ဂျိုသားတွေကအများကြီးရှိတာကြောင့်ရှာတွေ့ရနိုင်ကြလေပုံများတာဖြစ်ပါလေဂျိုသားတက်ရှိတွေဖြစ်လာဖို့စင့်ကြော်ရမယ့်အဆင့်တွေများသလိုဂျိုသားအစ်စ်နှစ်စင့်ကိုလည်းဖြတ်ကျော်ရပါအောင်မေး။ဒါပေမဲ့အဲ့ဒီလိုမျိုးပွားနှုံမြန်တဲ့ဂျိုသားအဖွဲ့စည်းကစัจ java လာရဲ့40 50ရာခိုင်နှုန်းကိုတော့ထိန်းချုပ်ထားပြီးဖြစ်နေနိုင်ပါလေ။နှစ်တန်း200လောက်အတွင်းမှာလူတွေနဲ့တွေ့ဆုံနိုင်ခြေရှိတယ်ဆိုပြီးယူဆထားကြပါလေ။ဒါဆိုရင်ကောဒီလောက်များတဲ့ဂျိုသားတွေစီကနေလျှက်စစ်တန်လိုက်အချက်ပြမှုတွေဘာတော့မရသေးတာလေ။သိပ္ပံပညာရှင်၄ယောက်ရဲ့ယူဆချက်ကတော့ဂျိုသားတွေဖြစ်လာဖို့ဆိုအဆင့်တွေဖြတ်ကျော်ဖို့ရှိပြီးအချိန်များစွာပေးရမှာဖြစ်ပါလိမ့်။ဒါကြောင့်လဲကဘာအထိမရောက်လာသေးတာဖြစ်နိုင်ပါလိမ့်။အဲ့ဒီ theory ရဆိုရင်တော့ကျွန်တော်တို့လူသားတွေကစัจ java လာထဲမှာရှိတဲ့ပထမဆုံးအဆင့်မြင့်တက်ရှိအဖွဲ့စည်းဖြစ်နေနိုင်ပါလိမ့်။1964မှာနီကိုလက်ကာတီရှက်ရေးဆွဲခဲ့တဲ့ကာတီရှက်စကေးအကြောင်းကိုဖော်ပြပေးပါမယ်။ကာတီရှက်စကေးဆိုတာကတော့တက်ရှိအဖွဲ့စည်းတစ်ခုရဲ့စွမ်းရည်အသုံးချနိုင်စွမ်းအပေါ်မူတည်ပြီးအဆင့်တတ်မှတ်တဲ့ဇာကွက်ဖြစ်ပါလိမ့်လူသားတွေကအဆင့်1ရောက်ဖို့တောင်နှီးစပ်နေတော့မှရှိပါသေးတယ်အဆင့်1တက်ရှိတွေကသူတို့ဂျိုဘမှာရှိတဲ့စွမ်းအင်ရင်းမြစ်အကုံလုံးကိုအသုံးချနိုင်မှာဖြစ်ပြီးတော့လက်ရှိကဘာမှာတော့နှီးစပ်တဲ့အနေထားကိုရောက်လို့နေပါပြီဂျပန်သိပ္ပံပညာရှင်မီချီအိုကာကုကတော့လူသားတွေအဆင့်1ကိုရောက်သွားတာနဲ့ငလင်းမီးရောင်တွေနဲ့ယာသည်ဥရုကိုထိန်းချုပ်နိုင်ပြီးကဘာကြီးပူနွေးမှုလည်းရှိတော့မှာမဟုတ်တလို့ရေအောက်မှာလည်းနေထိုင်နိုင်ကြမှာဖြစ်တယ်လို့ယုံကြည်ထားပါတယ်။ခါခုကတော့လူသားတွေအဆင့်1ရောက်ဖို့နှစ်100 200လောက်လိုအောင်မယ်လို့ယူဆထားတာပါ။အဆင့်1တက်ရှိတွေကတော့ကိုပိုင်ဂျိုအပြင်နေနဲ့အခြားဂျိုတွေကနေပါစွမ်းအင်ကိုရယူနိုင်မှာဖြစ်ပါတယ်။လူသားတွေကစေတန်ဂျိုဘော်ကနေလေအားလျက်စစ်ထုတ်ပြီးမတ်ပေါ်မှာအာလူးစိုက်နိုင်လောက်တဲ့အထိနှစ်2000လောက်ကြိုးစားရအောင်မှာဖြစ်ပါတယ်။အဆင့်3တက်ရှိတွေကသူတို့ရဲ့ Galaxy တစ်ခုလုံးကနေစွမ်းအင်ကိုထိန်းချုပ်နိုင်မှာဖြစ်ပါလေ။အဆင့်3လောက်ရောက်ပြီဆိုရင်လူတွေကလည်းစက်ရုပ်တစ်ပိုင်းလူတစ်ပိုင်းလောက်ဖြစ်နေကြမှာမလို့အလွယ်တကူတော့ရောက်မှာမဟုတ်ပါဘူး။လူသားတွေအဆင့်3ရောက်ဖို့ဆိုရင်တော့နှစ်တသိန်းကျော်လောက်လိုအပ်ဦးမှာပါ။ Galaxy ရဲ့ Muller Scale ကအဆင့်3မှာတင်ဆုံးပေမဲ့စัจ java လာတစ်ခုလုံးကိုထိန်းချုပ်မဲ့အဆင့်4တက်ရှိအပြိုင်စัจ java လာတွေကိုပါထိန်းချုပ်နိုင်တဲ့အဆင့်5တက်ရှိတွေဆိုပြီးတော့ထပ်တိုးလာပါလေ။အဲ့ဒီအဆင့်ကိုလူသားတွေရောက်ဖို့ဆိုတာကတော့မဖြစ်နိုင်တော့ပါပဲ။အဲ့ဒီအဆင့်မှာအချိန်နဲ့အာကာသကိုပါထိန်းချုပ်နိုင်တဲ့နတ်ဘုရားအဆင့်ကိုရောက်သွားမှာဖြစ်ပြီးတော့စัจ java လာတစ်ခုကိုလက်ဖြောက်တစ်ချက်နဲ့ဖန်တီးဖြက်စီးပစ်လိုက်နိုင်ပါလေ။အဆင့်ခုနှစ်တက်ရှိတွေကိုတော့သိပ္ပံပညာရှင်တွေစိတ်ကူးတော်မြင်နိုင်သေးပါဦး။အခုဆိုလူတွေကတက်ရှိအဆင့်တစ်ပဲရှိသေးတာမလို့ယာသီဥရုပြောင်းလဲမှုကိုလည်းမဖြေရှင်းနိုင်သေးတာဖြစ်ပါလေ။ဒီလိုနဲ့လူသားတွေရေအောက်ရောက်ပျောက်ကွယ်သွားတာလေ။ဖြစ်နိုင်ပါလိမ့်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့စัจ java လာထဲမှာလူသားတွေကအစောဆုံးတက်ရှိအဖွဲ့သီးတစ်ခုဖြစ်နေနိုင်မလားဆိုတဲ့ယူဆချက်တွေပဲဖြစ်ပါတယ်ခင်ဗျာအဆုံးထိလိုက်ပါပြီးတော့ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့နောက်ထပ်စိတ်ဝင်စားစရာတွေနဲ့အတူတူပြန်လာခဲ့ပါမယ်နော်